Hello မိတ်လာပါ Ongo Facebook ဆာမင်နာနဲ့ YouTube Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်မိတ်ဆွေတို့မျှဝေပေးခြင်းနဲ့အကြောင်းအရာလေးရတော့ကိုရေးကိုရာနဲ့လုပ်ငန်းတာဝန်ဖြစ်ပါတယ်နေ့စဉ်နဲ့များလူသားတွေဟာလုပ်ငန်းတာဝန်ကိုစီနဲ့ဘဝအတွက်လှုပ်ရှားရုန်းကန်နေကြရပါတယ်ကိုရဲ့နေ့စဉ်တိုင်းမှာလုပ်ငန်းတာဝန်မိသားစုတာဝန်ဘဝချင်းတာဝန်စသဖြင့်တာဝန်တွေကိုစီကိုလုပ်ကိုင်နေကြရပါတယ်ထို့သူပဲနေစင်နေများကိုယ့်ရဲ့လူမှုရေးခြေရင်းမိသားစုရေးစားတဲ့ဖြင့်ဝေးကိုယ်တာကိစ္စများစွာကိုလည်းကင်တွေဖြေရှင်းနေကြတာ။အဲ့ဒီနှစ်ချက်ကိုဟန်ချက်နေကြီးလောက်ကင်ဆောင်ရနိုင်မှာတည်းရင်။တာယာပျော်ရွှင်နဲ့အောင်မြင်တဲ့ဘဝကိုပိုင်ဆိုင်နိုင်ကြမှာဖြစ်ပါတယ်။ဘဝမှာအလုတ်တော်ဝင်တွေကိုဦးစားပေးရင်အလုတ်ဆိုတာကိုပဲလုပ်နေရင်တနည်းအားဖြင့်ငွေနောက်ကိုပဲလိုက်ရင်တိုင်ရင်လုံမအောင်မြင်မှုဝေးချေအောင်မြင်မှုတွေရရှိနိုင်ပေမဲ့မိသားစုအချိန်မပေးနိုင်တဲ့အခါတာယာမှုမရှိတဲ့ငွေထွေးမှုမရှိတဲ့အောင်မြင်မှုဖြစ်သွားနိုင်ပါထို့သူမိသားစုကိုဦးစားပေးလို့တော့လေစိတ်ပိုင်းဆိုင်ရာတော့ပြည့်စုံကုန်လုံပြီးငွေထွေးမှုတော့ရှိနိုင်ပါတယ်ဒါပေမဲ့လုပ်ငန်းပိုင်းကိုအရန်အားမထုတ်နိုင်တဲ့အခါတနည်းအားဖြင့်အားနည်းတဲ့အခါရုပ်ပိုင်းဆိုင်ရာမှာအားနည်းချက်တွေရှိနိုင်ပါတယ်ပြောချင်တာကတင်အောင်တဲ့နဲ့ဖြစ်တဲ့တလောက်မဖြစ်ဘူးပေါ့ဗျာ။နောက်တစ်ပြိုကကျတော့ကိုရင်းကိုရလုပ်ငန်းတာဝန်ကိုရောထွေးပြီးနှစ်ဖက်လုံးမှမဲမဲရရအောင်မြင်မှုမရှိပဲဘဝဝဲကရက်ထဲမှာတဝဲလေလေးနဲ့ဖြစ်နေကြတာမျိုးလေတွေ့ရတာ။လူတိုင်းကကိုရင်းကိုရနဲ့လုပ်ငန်းတာဝန်နှစ်ချက်လုံးကိုရှောင်လွဲလို့မရနိုင်ပါဘူး။အဲ့ဒီနှစ်ခုလုံးကိုရှောင်လွဲလို့မရတယ်လို့ရောထွေးရင်လည်းအဆင်မပြေပါဘူး။အဲ့ဒီတစ်ချက်ကိုသူ့အကန့်နဲ့သူတက်တက်စီခွဲခြားနိုင်အောင်လုပ်ကန့်လုပ်ရပါဘူး။ဆိုလိုတာကအလုတ်သေးကိုအင်္ဂါကိစ္စတွေတည်သွားလို့အဆင်မပြေတယ်လို့အေကိုလည်းအလုတ်ကကိစ္စတွေတည်လာလို့အဆင်မပြေပါဘူးဒါပေမဲ့များသောအားဖြင့်တော့ရောထွေးတတ်ကြပါတယ်လူဆိုတာအမြဲတမ်းအဆင်မပြေနိုင်ပါဘူးတခါတလေငွေကြီးမိသားစုရေးစားတဲ့ဖြင့်အဆင်မပြေမှုတွေကြုံရတဲ့အခါအဲ့ဒီစိတ်တွေကိုလုပ်ငန်းခွင်နဲ့တူယူသွားတဲ့အခါလုပ်ငန်းခွင်မှာပါအဆင်မပြေမှုတွေဖြစ်လာတတ်ပါတယ်ထို့သူလုပ်ငန်းခွင်မှာလည်းအဆင်မပြေမှုတွေရှိတဲ့အခါစိတ်ညစ်တာစိတ်ဒုရဒေါသထွက်တာမျိုးတွေဖြစ်တတ်ပါတယ်။ပူဆိုးခြင်းတော့အလုတ်ကပြန်လာတဲ့လမ်းမှာလိုင်းကားစီးတော့ကအကျက်စပယာနဲ့ပါပြဿနာထပ်တက်တဲ့အခါအိမ်ကိုလည်းရောက်ရောနိုင်တဲ့လူကိုမဲပြီးဖျောက်တာမျိုးတွေတွေ့ရတတ်ပါဘူး။အိမ်ကိုရောက်လာပြီဆိုတာနဲ့အလုတ်ထဲကပြဿနာတွေအဆင်မပြေမှုတွေစိတ်ဒုရတွေဒေါသတွေအားလုံးကိုတကားဝမှာပဲချိန်ထားလိုက်။ဒီနေ့ကိုမသေးလာပါနဲ့။ကိုရဲ့မိသားစုနဲ့အတူနေနေထွေးထွေးဖြောဖြောရွှေရွှေနီးနိုင်အောင်ကြိုးစားပါ။ကိုကကိုကိုဆက်နိုင်ကိုအဆင်မပြေလို့စိတ်တို့ဒေါသထွက်ပြီးပေါင်ကုတ်ကုတ်လုံနေ။အင်းကသူတွေကကို့အနာကိုကတ်တော့မှာမဟုတ်တော့ပါဘူး။တခါတလေကတော့တိတ်မသိတာပဲ။အချိန်ကြီးအတွက်များလာတဲ့အခါမိသားစုကကို့ကိုဟိဆက်လာပါလိမ့်မယ်။ကို့မှာမိသားစုပြဿနာငွေကြေးပြဿနာစတာတွေရှိရင်လည်းအလုတ်ခန်းတကားဝါကိုရောက်တာနဲ့ခဏမီးထားလိုက်။မမီးနိုင်ပဲတယ်လာခိုင်းအဲ့စိတ်တွေကြီးစိုးနေလို့လုပ်ငန်းခွင်မှာအာရုံမကတ်နိုင်တော့တာမျိုးဖြစ်တတ်ပါတယ်။အဲ့တော့အမားတွေလုံပြီးပေါ့အခြေအနေမျိုးပို့ပြီးတော့ဖြစ်နိုင်ချေများပါတယ်။ဒီဆက်လူကိုဒေါသတွေပုံကြသွားတာမျိုးတွေဖြစ်လာတဲ့အခါလုပ်ငန်းခွင်ကလုပ်ဖို့ကိုင်းပဲဖြစ်စီလက်အောင်မြင်တာဖြစ်စီကို့အဖြစ်မြင်လာပါလိမ့်မယ်။နောက်တစ်ခုကလုပ်ငန်းကိစ္စဖြစ်စီမိသားစုကိစ္စဖြစ်စီပင်မနာတွေများလာတဲ့အခါစိတ်ဝိစုမှုတွေများပြီးအေးတစ်တာတွေများတဲ့အခါဒေါသထွက်လွယ်တတ်ပါတယ်။ကိုကိစ္စနဲ့ကိုအဆင်မပြေတာပင်မနာကိုသူများအပေါ်မတက်ရောက်ပြီးအောင်ကျိုးစားဖို့လို့ဆိုလိုတာကလုပ်ငန်းခွင်ပါတာဝန်ထမ်းဆောင်တဲ့အခါလုပ်ငန်းကိစ္စကိုပဲအပြည့်အဝအာရုံစိုက်ပြီးတော့အကောင်းဆုံးလုပ်ဆောင်နိုင်အောင်ကျိုးစားဖို့လိုပါတယ်ဘလို့အကြောင်းကိစ္စကြီးငယ်ရှိနေသည်ဖြစ်စေလုပ်ငန်းခွင်နဲ့ကိုယ့်ရဲ့ကိုယ်ကိုယ်တာနဲ့လုံးဝလုံးဝမယောထွေးဖို့အရေးကြီးပါတယ်ဒီလိုပဲကိုယ့်ရဲ့မိသားစုနဲ့နေတဲ့အခါလဲလုပ်ငန်းခွင်ကဘလို့ပြဿနာမျိုးတွေပဲရှိနေပါစေမိသားစုအပေါ်ကိုလုံးဝလုံးဝမတက်ရောက်ဖို့အထူးလုံငန်းကိစ္စနဲ့ကိုရီးကိုရာကိစ္စရောထွေးလို့လုံငန်းခွင်မှာဖြစ်စီမိသားစုနဲ့ဖြစ်စီဖဝန်ချက်နဲ့ဖြစ်စီပြဿနာကြီးတက်တဲ့အခါအိမ်မှာစိတ်တူလာလို့ဒေါသထွက်လာလို့အလုံးမှာအဆင်မပြေလို့ဖြစ်သွားတယ်ဆိုတာမျိုးကတခါတလေပဲစဉ်းကြည့်ပြီးတော့ကောင်းပါတယ်ခဏခဏဖြစ်လာရင်တော့ကိုယ့်ရဲ့လုပ်ငန်းခွင်ကိုထိခိုက်လူတိုင်းကလုပ်ငန်းခွင်မှာဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ပြဿနာတွေအခက်အခဲတွေစိတ်ညစ်စရာတွေပင်ပန်းတာတွေဒေါသထွက်တာတွေအဲ့ဒါတွေလည်းအများလည်းမဟုတ်တော့ခဏခဏတော့တွေးကြုံနေကြရပါဘူးရောရှင်အောင်မြင်တဲ့လူတယောက်ဖြစ်ဖို့အတွက်အဲ့ဒီကိစ္စတွေကိုကဘယ်လိုတုံ့ပြန်မလဲ။အဲ့ဒီပုံမှာမူတည်ပါတယ်။ဝေးကိုရတဲ့လုပ်ငန်းတာဝန်ကိုဘယ်ကိစ္စကိုဦးစားပေးရမလဲလို့ဆိုလိုတာမဟုတ်ပါဘူး။
ပြောချင်တာကမိသားစုနဲ့တွေ့တဲ့အခါမိသားစုအကြောင်းပဲခေါင်းထဲမှာထည့်ပြီးအကောင်းဆုံးလုပ်ဖို့အကောင်းဆုံးနေဖို့လိုအပ်တယ်လို့အလုံးလုံးနေတဲ့အခါမှာလည်းအလုပ်ကိစ္စခေါင်းထဲထည့်ပြီးအကောင်းဆုံးစူးစမ်းဖို့လိုအပ်ပါတယ်။ဒါဆိုရင်သူကန္နာနဲ့သူကိစ္စဝါဝပြင်းပြအောင်မြင်ပြီးတော့ပျော်ရွှင်အောင်မြင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြမှာဖြစ်ကြပါတယ်။ဟုတ်ပါတယ်ဒီအကြောင်းအလေးကလည်းကျွန်တော်ရဲ့ထွက်ရှိပြီးစာအုပ်တော်ဖြစ်တဲ့မြန်မာလူငယ်တွေဘာကြောင့်မအောင်မြင်တာလဲဆိုရင်စာအုပ်ထဲကစာစုလေးတစ်ခုပဲဖြစ်ပါတယ်။အားလုံးအတွက်တွေးဆစရာလေးတွေရမယ်လို့ယုံကြည်ပါတယ်ဗျ။ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကတော့အောင်ကိုပါ။ကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ဗျ။